မင်္ဂလာပါရှင် Washington DC မြို့တော် View American တန်ကနေ2015ခုနှစ်စက်တင်ဘာလ16ရက်ပုံထုနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ9:00နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင် Hungary နိုင်ငံရဲ့တရားမဝင်ဖြတ်သန်းဝင်ရောက်တဲ့ရှင်ပြောင်းဒုက္ခသည်ကြီးတွေရော့ကျသွားတဲ့အချိန်မှာ Serbia ကိုဖြတ်ပြီးတော့နောက်ထပ်ဝင်ရောက်သူဒုက္ခသည်တွေရှိနေပါတယ်လာမယ့်နိုဝင်ဘာလယူကောက်ပွဲမှာမြန်မာတိုင်းကတဆင်ဆနမဲပေးနိုင်ဖို့ထမ်းရောက်မြန်မာလူသမားတွေအခက်အခဲတွေရှိနေပါတယ်အမေရိကန်ပြောင်းစု Republican Party တွင်သမ္မတလောင်းဖြစ်တဲ့ရှင်ပြန်ရွေးခံမဲ့သူ၁၁ဦးရဲ့ဒုတိယကြိမ်စကားစစ်တိုးပွဲကိုဒီကနေ့ Los Angeles မြို့အနီးမှာပြုလုပ်ဖို့ရှိနေပါတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်ရှင်။ Hungary နိုင်ငံအတွင်းမှာတရားမဝင်ဖြတ်သန်းဝင်ရောက်ကြတဲ့ရွှေ့ပြောင်းဒုက္ခသည်အရေးအတွက်ဟာမနေ့ကအင်္ဂါနေ့ကတိတိတသားရော့ကျသွားတဲ့အချိန်မှာပဲဒါစင်နဲ့ချီတဲ့ရွှေ့ပြောင်းဒုက္ခသည်တွေဆာဗီးယားကိုဖြတ်ပြီးခရိုအေးရှားနိုင်ငံအတွင်းကိုဝင်ရောက်လာကြတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာပါတယ်။နိုင်ငံအတွင်းကတရားမဝင်ဖြတ်သန်းသွားလာကြသူတွေကိုအပြစ်ပေးမဲ့ Hungary ရဲ့တင်းကျပ်တဲ့ဥပဒေသစ်ကိုစတင်ကျင့်သုံးတဲ့ပထမနေ့ဖြစ်တဲ့ဒီမနေ့ကအင်္ဂါနေ့မှာတရားမဝင်ဖြတ်သန်းသွားလာသူ366ယောက်ကိုထိန်းသိမ်းခဲ့တယ်လို့ Hungary အစိုးရကဒီကနေ့ပြောပါတယ်ပြည်ခဲ့တဲ့တနင်္လာနေ့ကတော့ Hungary နိုင်ငံအတွင်းကိုတရားမဝင်ဖြတ်သန်းကြတဲ့ရွှေ့ပြောင်းဒုက္ခသည်9380အထိရှိခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါတယ်ဒီလိုမျိုးတင်းကျပ်မှုတွေကြောင့်ဒုက္ခသည်တွေဟာဥရောပတောင်ပိုင်းကိုဦးတည်ချက်ပြောင်းသွားမဲ့အနေအထားလည်းရှိနေပါတယ်မနေ့ကအင်္ဂါနေ့မှာပဲဆာဗီးယားကနေခရိုအေးရှားနိုင်ငံထဲကိုဒါဇင်နဲ့ချီတဲ့ဒုက္ခသည်တွေဝင်လာကြတာတွေ့ခဲ့ကြရပြီးနောက်ထပ်ဒုက္ခသည်အများပြားဟာလည်းဆာဗီးယားနိုင်ငံပရက်ဆေဗိုမြို့ကနေပြီးတော့ခရိုအေးရှားကိုဥတီသွားကြမဲ့ပုံလည်းရှိနေပါတယ်။ဒုက္ခသည်တွေကိုနေရာချထားပေးဖို့ပြင်ဆင်ထားပြီးလိုအပ်ခဲ့ရင်အရေးပေါ်အစီအစဉ်လည်းချမှတ်ကျင့်သုံးသွားမယ်လို့ခရိုအေးရှားပြည်ထောင်စုဝန်ကြီးကအင်္ဂါနေ့တုန်းကရုပ်မြင့်သံကြားဆွေးနွေးခန်းမှာပြောဆိုသွားပါတယ်။ဟန်ရီဂီရီကလုံခြုံရေးဒီနေဆက်လုံချိုကြီးကိုတင့်ကျက်လိုက်တာကြောင့်ဆာဗီးယားရဲကိုဝင်ရောက်လာကြတဲ့အများပြားလာတဲ့ဒုက္ခသည်တွေအရေးကင်တွယ်ဖြေရှင်းနိုင်မှာမဟုတ်ဘူးလို့ဆာဗီးယားနိုင်ငံကမနေ့ကပြောပါရယ်အထူးသဖြင့် Greece နဲ့ Macedonia တို့ဘက်ကနေလည်းဒုက္ခသည်တွေဆက်ပြီးတော့ရောက်လာနေကြတယ်လို့ဆာဗီးယားနိုင်ငံသားရေးဝန်ကြီးကပြောဆိုပါရယ်ရှင်ဆီးရီးယားသမ္မတဘက်ရှာအယ်အာဆတ်ကဆီးရီးယားပြည်ပကစတင်ချိန်ကစလို့အနောက်နိုင်ငံတွေဟာအကြမ်းဖက်သမားတွေကိုထောက်ခံအားပေးခဲ့တယ်လို့ဆိုပြီးသူ့နိုင်ငံတွေကနေဥရောပကိုဒုက္ခသည်တွေအလုံးရင်းနဲ့ထွက်ခွာနေတာနဲ့ပတ်သက်လို့အနောက်နိုင်ငံတွေကိုအပြစ်ဖြုတ်ပြောဆိုလိုက်ပါတယ်ဆီးရီးယားမှာငြင်းကြမ်းတဲ့လူမှုဆန္ဒပြပွဲတွေပြင်းပြထန်ထန်ချိန်မုန်းခံရပြီးနိုင်ငံရေးအုပ်စုတွေအမျိုးမျိုးကွဲပြည်တွင်းစစ်ပြည်ပကတွေစတင်ခဲ့တဲ့2011ခုနှစ်မတ်လကစလို့ဆီးရီးယားပြည်သူတဝက်လောက်သူတို့ရဲ့အုပ်ရင်းတွေကိုစုခွာထွက်ပြေးခဲ့ကြတာပါအခုလိုပြည်သူတွေတိုင်းပြည်ကနေထွက်ပြေးကြတာဟာငြိမ်းချမ်းတဲ့လူမှုဆန္ဒပြပွဲတွေကိုအကြမ်းဖက်နှိမ်နင်းခဲ့တာကြောင့်ဒါမှမဟုတ်အစိုးရရဲ့လုပ်ရက်တွေကြောင့်လို့ဆိုတဲ့အမြင်ကိုမစ္စတာအဆက်ကရုရှားသတင်းမီဒီယာတခုနဲ့တွေ့ဆုံမေးမြန်းချိန်မှာညင်ပယ်သွားပါတယ်။တိုင်းပြည်ကနေလူတွေအခုလိုထွက်ခွာတာဟာဒီစိတ်တပိုင်းအဖြစ်အနောက်နိုင်ငံအစိုးရတွေရဲ့ဝါဒဖြန့်ချီမှုတွေကြောင့်ဖြစ်ပြီးအနောက်နိုင်ငံအစိုးရတွေဟာအစကတည်းကဒီဆီးရီးယားမှာပြည်ပခါတွေဖြစ်အောင်ဖန်တီးခဲ့ကြတာလို့မစ္စတာအဆက်ကပြောပါတယ်။ဆီးရီးယားမှာအစိုးရကိုစတင်တဲ့သူတွေဟာအကြမ်းဖက်သမားတွေပဲလို့မစ္စတာအဆက်ကအမြဲတမ်းပြောလာခဲ့တာပါအမေရိကန်နဲ့တခြားဥရောပနိုင်ငံတွေကသဘောထားပြောင်းပြောင်းတဲ့သဘောအဖွဲ့တွေကိုဆက်လက်နဲ့ပစ္စည်းတွေနဲ့တင်တဲ့တွေပေးနေတာဖြစ်ပါတယ်ဆီးရီးယားနိုင်ငံရဲ့ပြည်ပကဟာတိုင်းပြည်အရှေ့ပိုင်းနဲ့မြောက်ပိုင်းကဒေသအတော်များများကိုသိမ်းယူထားတဲ့ IS Islamic စစ်သွေးကြွအဖွဲ့ပေါ်ပေါက်လာတာကြောင့်လဲပို့ပြီးတော့ရှုပ်ထွေးလာစေခဲ့တာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာလာမယ့်နိုဝင်ဘာလဆန်းဒီပါတီစုံဒီမိုကရေစီရွေးကောက်ပွဲကျင်းပတော့မှာဖြစ်ပေမဲ့ထိုင်းနိုင်ငံမှာအလုံးလုံးကိုင်နေကြတဲ့မိုးတိုင်းရင်းသားတွေအပါအဝင်မြန်မာရွှေ့ပြောင်းအလုံသမားတွေအတွက်တော့ဆန္ဒမဲပေးနိုင်ဖို့အခက်အခဲရှိနေတယ်လို့အလုံသမားရေလှရှာသူတွေကပြောပါတယ်။သက်ဆိုင်ရာရွေးကောက်ပွဲကော်မရှင်ကနေပြည်ပနိုင်ငံမှာတရားဝင်အလုံးလုံးကိုင်သူမြန်မာနိုင်ငံသားတွေအနေနဲ့လုံထုံးလုံနည်းနဲ့အညီကြိုတင်မဲပေးပိုင်ခွင့်ရှိတယ်လို့ပြောဆိုနေပေမဲ့အလုံသမားတွေအနေနဲ့ကြိုတင်မဲပေးနိုင်မဲ့လုံထုံးလုံနည်းအစီအစဉ်ကိုနားမလည်ကြသေးဘူးလို့ဆိုပါတယ်။ဒါပြင်ရွေးကောက်ပွဲပညာပေးမှုအပိုင်အားနည်းနေတာကြောင့်မဲပေးနိုင်ရင်အတွက်အခက်တွေ့နေတယ်လို့အလုံသမားရင်းလှူရှားသူတွေကပြောပါရယ်အမေရိကန်ပြည်ထောင်စုမှာတော့တရားဝင်နေထိုင်ပြီးမဲပေးခွင့်ရှိတဲ့မြန်မာနိုင်ငံသားတွေအနေနဲ့2015ရွေးကောက်ပွဲအတွက်ကြိုတင်မဲပေးဖို့ရှောက်ထားနိုင်ခွင့်ရှိတဲ့ရက်ကိုစက်တင်ဘာ18ရက်နေ့အထိတိုးမြှင့်သတ်မှတ်ပေးလိုက်ကြောင်း Washington DC မြန်မာတန်ယုံကကြေညာချက်ထုတ်ပြန်ထားပါရယ်မြန်မာတယုံတွေမှာမဲပေးခွင့်ရှိတဲ့မြန်မာနိုင်ငံသားတွေကတော့သူတို့ပေးလိုက်တဲ့ကြိုတင်မဲနဲ့ပတ်သက်ပြီးစိုးရိမ်မှုတွေရှိနေကြပါတယ်အမေရိကန်နိုင်ငံရောက်မြန်မာနိုင်ငံသားတွေအနေနဲ့လာမယ့်နိုဝင်ဘာရွေးကောက်ပွဲမှာမဲပေးခြင်းနဲ့ဆိုရင် Washington DC ကမြန်မာတန်ယုံဒါမှမဟုတ်နယူးယောက်မှာရှိတဲ့မြန်မာအမြဲတမ်းကိုယ်စားလှယ်တန်ယုံခွဲနဲ့ Los Angeles မှာရှိတဲ့မြန်မာကောက်စစ်ဝင်ချုပ်ယုံတွေကိုချုပ်တင်မဲပေးခွင့်တောင်းခံလွှာပုံစံ15ဖြစ်ပြီးစာတိုက် fax နဲ့ email တွေကနေတဆင့်လျှောက်ထားကြမှာဖြစ်ပါတယ်ရှင်အင်ဒိုနီးရှားနိုင်ငံမှာဒီကနေ့ပုတ်ထူးနေ့အထိအကြီးအကျယ်လောင်နေတဲ့တော်မီကိုညှိနှိုင်းဖို့ကြိုးစားနေတယ်လို့တချိန်တည်းမှာလည်းတာနဲ့ပတ်သက်တဲ့စုံစမ်းစစ်ဆေးမှုတွေဆက်လက်လုပ်ဆောင်နေပါတယ်။ဒ
ီဖြစ်နဲ့ဆက်ဆက်ပြီးတောင်ယာနဲ့တော်မီလောင်ကျွမ်းမှုဖြစ်ရ133ခုကိုပြန်လည်သုံးသပ်နေပြီးအခုတော်မီရှုတ်သူတွေကိုဖမ်းဆီးနိုင်မှုစူးစမ်းနေတယ်လို့အင်ဒိုနီးရှားရဲတပ်ဖွဲ့ကမနေ့ကအင်္ဂါနေ့မှာပြောပါတယ်လောလောဆယ်တော့တစ်ထုတ်လို့ရမှာနဲ့မီရှုတ်ရမှာသုံးတဲ့ကိရိယာပစ္စည်းတချို့နဲ့အတူလူ40ကျော်ကိုဖမ်းဆီးထားတယ်လို့ဒီတော်မီကြောင့်ထိခိုက်မှုအများဆုံးကြုံရတဲ့ဒေသတစ်ခုဖြစ်တဲ့ရီယောင်ပြည်နယ်မှာစုံစမ်းစစ်ဆေးမှုတွေကိုဦးဆောင်နေတဲ့ရဲအယားရှိကဒီကနေ့ပြောပါတယ်အခုဖမ်းထားတဲ့သူတွေကတချို့ကသူတို့လက်ချက်အဖြစ်ဝန်ခံထားတာရှိတယ်လို့လည်းရဲအယားရှိ Harry Wiyan Wan Harong ကပြောပါတယ်ဒီတော်မီကြောင့်အင်ဒိုနီးရှားမြောက်ပိုင်းဒေသတချို့မှာမီးခိုးမျိုးတွေဆူဆူဝါးဝါးထူထပ်နေပြီးအိန္ဒိယစင်ကာပူနဲ့မလေးရှားနိုင်ငံတွေအထိဒီမီးခိုးတွေပြန့်နှံ့ခဲ့တာကြောင့်အဲ့ဒီမှာရှိတဲ့စာတင်ကျောင်းတွေကိုပိတ်ပစ်လိုက်ရတယ်လို့လေယာဉ်ခီးစင်တွေလည်းနှောင့်နှေးခဲ့ရတာပါတော်မီကြိတ်တက်ဖို့အတွက်အင်ဒိုနီးရှားအစိုးရကစစ်တီယာနဲ့ချီဆက်လွတ်ထားပြီးဝဟင်ကနေရေလောင်းချပြီးမိငိတ်တက်နေတဲ့ရဟရင်တွေကိုလည်းလိုအပ်သလိုထပ်မံဆက်လွတ်သွားမယ်လို့နိုင်ငံတော်သဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဌာနကပြောပါရယ်အင်ဒိုနီးရှားကဆူမာထရာနဲ့ကာလီမန်တန်ကျွန်းတွေမှာတောင်ယာမီးရှို့တဲ့အလေအထားကြောင့်အရှိတောင်အာရှမှာမီးခိုးမျိုးတွေတိတ်တိတဲ့တန်းကိုတစ်တွေနဲ့ချီခန်းစားနေရတာဖြစ်ပေမဲ့လို့ဒေသတွင်းအစိုးရတွေကဒီပြဿနာကိုကင်တွယ်ဖို့ပြက်ကွက်နေကြဆဲဖြစ်ပါရယ်ရှင် Republican Party ဘက်ကနေသမ္မတကိုယ်စားလှယ်လောင်းအဖြစ်ရှင်းပြအရွေးခံမဲ့သူ71ဦးရဲ့ဒုတိယအကြိမ်စကားဆက်ထိုးပွဲကို Los Angeles မြို့အနီးက Ronald Reagan စာကြည့်တိုင်းမှာဒီနေ့ပြုလုပ်ဖို့ရှိနေပြီးတော့ဒီအထက်မှာတော့တန်းကြွယ်တထေးမီဒီယာလုပ်ငန်းရှင် Donald Trump ကအများစိတ်ဝင်စားခံရမှုအဓိကနေရာမှာရှိနေပါတယ်အပြောကြည့်ပြီးကိုရီကိုသွေးများတဲ့ Trump ဟာမက်ဆန်နာရှင်အမြင့်စစ်တမ်းအတော်များများမှာထိတ်ကနေဦးဆောင်နေပါတယ်တနင်္ဂနွေလုံးကိုပါရုတ်တံကနေတစ်စင်ထုတ်လွှင့်ပြသမယ်ဒီစကားစစ်ထိုးပွဲအတွင်းမှာတော့ပြိုင်ဘက်အတော်များများကသူ့ကိုထိုးနှက်ဝေဖန်ပြောဆိုကြမယ်လို့မျှော်လင့်ရပါတယ်။ Trump ဟာမဲဆွယ်စီယုံရေးလှုပ်ရှားမှုတစ်လျှောက်မှာသူ့ပြိုင်ဘက်တွေကိုအတော်လေးတိုက်ခိုက်ဝေဖန်ခဲ့တဲ့သူပါ။ဒီထဲမှာတော့အရင်သမ္မတဟောင်းနှစ်ဦးရဲ့သားနဲ့အညီဖြစ်သူ Florida ပြည်နယ်အုပ်ချုပ်ရေးမှူးဟောင်း Jeb Bush လည်းပါဝင်ပါတယ်။ကိုယ်စလဲလောက်အဖြစ်ဝင်ရောက်ရှင်းပြမှု Donald Trump မကြေညာခဲ့အချိန်အထိသူဟာ Republican Party ရဲ့သမ္မတကိုယ်စလဲလောက်ဖြစ်လာဖို့ဆိုပြီးတော့တစ်ပြေးခံခဲ့ရတဲ့သူပါ။Republican ကိုယ်စားလှယ်လောင်းတွေအကြအပြန်အလှန်စကားစစ်ထိုးကြမဲ့ဒီပွဲဟာ Republican အချင်းချင်းအားနည်းချက်တွေဝေဖန်တိုက်ခိုက်တာမျိုးမဟုတ်ဘူးဆိုတော့သမ္မတဟောင်း Ronald Reagan ရဲ့ဆောင်ပုဒ်ကိုအခု Ronald Reagan ခန့်မှဆောင်မှာပဲဆန့်သက်ကြဖို့ဖြစ်နေပါဗျ။ Republican ကိုယ်စားလှယ်လောင်းအဖြစ်ရွေးခံမဲ့အထက်တဦးတည်းသောအမျိုးသမီးကတော့ Carly Fiorina ဖြစ်ပြီးတော့ပြီးခဲ့တဲ့စကားစစ်ထိုးပွဲတွေမှာသူကလည်းလူကြိုက်များမှုရလာခဲ့တာပါရှင်။အမေရိကန်ပြည်ထောင်စုအနောက်ပိုင်းကယူတာနဲ့အဲရီဇိုနာပြည်နယ်နယ်စပ်အနီးကမြို့ငယ်လေးတစ်ခုမှာရုတ်တရက်တောင်ကျရေနဲ့ရွှွန်ရွှန်ရေတွေကြောင့်လူ15ယောက်ထက်မနည်းသေဆုံးခဲ့ရပါတယ်။ရုတ်တရက်မျောလင့်မထားတဲ့အရှိန်ပြင်းတဲ့တောင်ကျရေကြောင့်ကားနစီမျောပါသွားတာမှာလူ12ယောက်ရေနစ်သေဆုံးခဲ့ရတာဖြစ်တယ်လို့ယူတာပြည်နယ်ဟေဒယ်မြို့ကအစိုးရအရာရှိတွေကပြောပါတယ်။တယောက်ထက်မနည်းလည်းပျောက်ဆုံးနေဆဲဖြစ်ပါတယ်။ဟေဒယ်ကနေမြောက်ဖက်32ကီလိုမီတာလောက်မှာရှိတဲ့ဇင်ယွန်မျိုးသားပန်းချန်တဲ့ကတောင်ကြားတစ်ခုမှာလဲအလားတူတောင်ကြားရေရွှွန်တော်တွေကြောင့်စူးစမ်းလေ့လာရေးအဖွဲ့တစ်ခုမျောပါသွားခဲ့တာမှာလူ3ယောက်သေဆုံးပြီး4ယောက်ပျောက်ဆုံးနေပါတယ်။မိုးကြီးကျယ်ရွာသွန်းမှုကနေမြေချောင်းရေတွေရှန်ရာကအခုလိုမျိုးနှုတ်ရေတွေစီးကျလာခဲ့တာပါ။ဟေးတဲ့မျိုးနဲ့တောင်ကြားတွေမှာအရင်တုန်းကလည်းဒီလိုမျိုးရွှွန်တော်ရေတွေစီးကျတာမျိုးကြုံခဲ့ရဘူးပေမဲ့အခုလောက်အရှိန်အဟုန်နဲ့ပမာဏမကြီးခဲ့ဘူးလို့ဒေသခံတွေကပြောကြပါဗျ။ယူတာပြည်နယ်အုပ်ချုပ်ရေးမှူး Gray Harbert ကတော့သူ့အနေနဲ့အင်မတန်စိတ်ထိခဲ့ရတဲ့အကြောင်းနဲ့အပြည့်အစည်းတွေကိုရှင်းလင်းဖို့လိုအပ်တဲ့အရာအလုံးဆောင်ရွက်ပေးသွားမယ်လို့ကတိပေးပြောဆိုထားပါတယ်ရှင်။ကယ်လီဖိုးနီးယားပြည်နယ်မြောက်ပိုင်းမှာအင်ဂျီယာနဲ့ချီထိခိုက်ပျက်စီးတဲ့အထိအပြည့်ထန်လှောင်နေတဲ့တော်မီကိုမိသက်အဖွဲ့တွေကညှိသက်နိုင်နေကြပါပြီ။ San Francisco မြို့မြောက်ပိုင်းမိုင်တရာတောင်မဝေးတဲ့ Lake County ခြေလက်တစ်ခုမှာမိသက်အဖွဲ့တွေအများပြားနဲ့ညှိသက်နေတဲ့ကြားကပဲပြီးခဲ့တဲ့စနေနေ့ကစပြီးတော့ဒီတော်မီမနာတမ်းလှောင်နေခဲ့တာပါ။ဒါပေမဲ့မနေ့ကအင်္ဂါနေ့ညနေပိုင်းမှာမီးလုံးကမငြိမ်းသွားသေးပေမဲ့လို့မီးတောက်အရှိန်30ရာခိုင်နှုန်းလောက်ပဲရှိတော့တယ်လို့ကယ်လီဖိုးနီးယားမိသက်အဖွဲ့ကပြောပါရယ်။၁၅မိုင်ပတ်လည်အထိလောက်ကျွမ်းခဲ့တဲ့ဒီတော်မီကြောင့်အင်ဂျင်985လောက်ထက်မနည်းပျက်စီးခဲ့ရပါရယ်။လိတ်ကောင်တီမှာလောက်ကျွမ်းတဲ့ဒီတော်မီနဲ့အရှိတောင်ဘက်မိုင်120အကွာလောက်မှာဖြစ်ခဲ့တဲ့နောက်ထပ်တော်မီလောက်ကျွမ်းမှုတစ်ခုကြောင့်လူပေါင်း23,000အိုအိမ်မဲခဲ့ရပြီးဒါဟာကယ်လီဖိုးနီးယားပြည်နယ်အတွင်းတော်မီတွေထဲမှာအဆိုးအဆုံးကြုံရတဲ့တော်မီတွေပဲဖြစ်ပါရယ်ရှင်။2024ခုနှစ်နွေရာသီအိုလံပစ်အရှင်အဖြစ်ရထားတဲ့နောက်ဆုံးစကားချင်းငါးမြို့စည်းရင်ကိုနိုင်ငံကအိုလံပစ်ကော်မတီကထုတ်ပြန်လိုက်ကြမှာဥရောပမြို့တွေဖြစ်တဲ့ဘူဒါပက်စ်၊ဟမ်ဘာ့ဂ်၊ပါရီ၊ရောမနဲ့အမေရိကန်အနောက်ဘက်ခြမ်းက Los Angeles မြို့တွေပါဝင်ပါတယ်။အရှင်အဖြစ်လက်ခံကျင်းပဖို့ရှောက်နိုင်တဲ့နောက်ဆုံးသတ်မှတ်ရအင်္ဂါနေ့သကောင်ရက်အပြီးမှာပဲ IOC ကအခုလိုကြေညာလိုက်ကြပါအခုနောက်ဆုံးစကားချင်းငါးမြို့ဟာပွဲကျင်းပဖို့တင့်တော်တဲ့အကောင်းဆုံးမြို့တွေဖြစ်တယ်လို့ IOC ဥက္ကဋ္ဌ Thomas Bach ကပြောပါတယ်။
အရှေ့နိုင်ငံအဖြစ်နောက်ဆုံးရွေးချယ်မှုကိုတော့2019ခုနှစ်ထဲမှာပြုလုပ်မှာဖြစ်ပါတယ်။အိုလံပစ်ပွဲတွေကိုအရှေ့လက်ခံကျင်းပမယ့်မြို့တွေအနေနဲ့အကုန်အကျတတတရှိပြီးရွေးရှိမှာဖွံ့ဖြိုးရေးအစီအစဉ်တွေအတွက်လည်းအသုံးဝင်သွားစေအောင်ဆောင်ရွက်သွားမယ်ဆိုတဲ့အိုလံပစ်ကော်မတီရဲ့ဖြစ်ဖြစ်ပြောင်းလဲရေးအစီအစဉ်အောက်မှာပထမဆုံးစီစဉ်တဲ့အိုလံပစ်ပွဲလည်းဖြစ်ပါတယ်။အခုလာမယ့်နွေရာသီအိုလံပစ်ပွဲအတွက်ကော်မတီအနေနဲ့ဒေါ်လာ 1.9 ဘီလီယံထောက်ပံ့သွားမှာဖြစ်တယ်လို့လည်း IOC ဥက္ကဋ္ဌဘတ်ချ်ကပြောပါတယ်။ပါရီမြို့အနေနဲ့လွန်ခဲ့တဲ့1924ခုနှစ်ပွဲကိုလက်ခံကျင်းပခဲ့တဲ့ရာစုနှစ်ပြည့်အစီအစဉ်သဘောနဲ့လုပ်နိုင်ဖို့ဆိုပြီးတော့အရှေ့အဖြစ်လက်ခံကျင်းပနိုင်ဖို့ရှောက်ထားခဲ့တာဖြစ်တယ်လို့ Los Angeles မြို့ဟာလည်း1932နဲ့1984ခုနှစ်တို့မှာအရှေ့အဖြစ်လက်ခံကျင်းပခဲ့ပြီးအခုတစ်ချိန်နောက်ထပ်အခွင့်အရေးရလိုတဲ့အကြောင်းရှောက်ထားခဲ့ကြတာဖြစ်ပါတယ်။ဂျာမနီဟမ်ဘတ်မြို့ကတော့အရှေ့အဖြစ်လက်ခံကျင်းပတယ်မသိဆိုတာကိုအခုနိုဝင်ဘာမှာသူတို့ရဲ့မြို့မှာလူမှုဆန္ဒခံယူပွဲလုပ်ဖို့ရှိနေပါတယ်ရှင်။ဆက်လက်ပြီးတော့သတင်းစာမားတွေကိုတင်ပြပေးပါမယ်ရှင်။အမေရိကန်ပြည်ထောင်စုမှာ Republican Party ကပါတီတွင်းသမ္မတလောက်အဖြစ်ရှင်ပြိုင်မဲ့သူတွေရဲ့အခြေအတင်စကားစစ်ထုတ်ပွဲမစခင်ထွက်လာတဲ့လူမှုစစ်တမ်းတွေအရရှေ့ဆုံးကပြေးနေတဲ့ Billionaire တထေးကြီး Donald Trump ကိုနောက်တစ်ယောက်ဖြစ်တဲ့ကိုယ်စားလှယ် Ben Carson ကအမိလိုက်လာနေပြီလို့ဖော်ပြပါတယ်။စက်တင်ဘာလ9ရက်နေ့ကနေ13ရက်နေ့အထိကောက်ခံခဲ့တဲ့ New York Times နဲ့ CBS ရုပ်သံတို့ရဲ့စစ်တမ်းတွေအရဩဂတ်လ3ရက်ပထမအကြိမ်စကားစစ်ထိုးပွဲကျင်းပခဲ့တဲ့အချိန်ကနေစရင်ဒေါ်နယ်ထရမ့်ကထောက်ခံမှုဒီ24ရာခိုင်နှုန်းကနေ28ရာခိုင်နှုန်းနဲ့ရှေ့ဆုံးမှာပြေးနေပြီးတော့အငြိမ်းစားခွဲစိတ်ဆရာဝန်ကြီးဘန်ကာဆန်ကအရင်ကထက်6ရာခိုင်နှုန်းတက်လာခဲ့တဲ့အတွက်23ရာခိုင်နှုန်းနဲ့ဒုတိယနေရာမှာရောက်လာပါတယ်။ VOA တင်တာဆလက်တီစာဟုတ်ရဲ့သတင်းလွှာကိုဦးဝင်းမင်းကဆက်ပြီးတော့တင်ပြပေးပါမယ်ရှင်။ဒေါ်နယ်ထရမ့်အနေနဲ့နိုင်ငံသားဝင်ရောက်မှုအပေါ်ပြင်းပြင်းထန်ထန်တင်းလာနေညကမေဂွန်ပြောခဲ့ပါတယ်။လက်တင်အမေရိကန်တွေဘွားအမေရိကန်နိုင်ငံသားတွေအများကြီးရှိတဲ့တက်ဆက်ပြည်နယ်ကဒလတ်စ်မြို့ကြီးမှာအခုလိုပြောလိုက်တာပါ။ We have to build a wall. ကျွန်တော်အနေနဲ့နေဆက်တတိုင်းကြီးဆောက်ရပါလိမ့်မယ်။အလုပ်ဖြစ်မဲ့တတိုင်းပေါ့နော်။အားလုံးလုံးတင်တာကဣစရေးကိုသွားပြီးတော့မေးကြည့်ရမှာပါ။ခင်ဗျားတို့တတိုင်းဘလို့အလုပ်ဖြစ်တယ်လဲပေါ့လေ။အလုပ်ဖြစ်မဲ့တတိုင်းပေါ့။အင်အားဆောက်လုပ်မှုမှာဩဇာတနာကြီးမားတဲ့မစ္စတာထရမ့်အနေနဲ့အမေရိကန်မက္ကဆီကိုနယ်စပ်မှာနယ်စပ်တတိုင်းကာပြည်နိုင်ငံသားခိုးဝင်မှုကိုကာကျင်တာပါသူ့အနေနဲ့နိုင်ငံတွင်းရောက်နေပြီဖြစ်တဲ့အထောက်အထားမရှိတဲ့ရွှေပြောင်းလာသူတွေကိုလည်းသူတို့နိုင်ငံပြန်ပို့ဖို့အဆိုပြုထားပါတယ်ဒါပေမဲ့ဒီဒဲလတ်စ်မြို့ပါပဲထရမ့်မေကွန်းပြောတဲ့နေရာအပြင်မှာမချေနှက်တဲ့ဆန္ဒပြသူဂျွန်အဗလာကသူကကျွန်တော်တို့ခွဲပြစ်နေတာဗျအမေရိကန်အများအပြားကိုတတိသန်းစီကွဲအောင်လုပ်နေတာပါသူပြောသလိုကျွန်တော်လုပ်ဖို့မလိုပါဘူးကျွန်တော်အခုချိန်မှာတီးသန့်ခွဲထားဖြစ်ဖို့မလိုပါဘူးမစ္စတာထရမ့်ရဲ့ပြိုင်ဘက်ဘန်ကာဆန်ကတော့အခုလိုမဲဆန္ဒရှင်တွေကိုဆွဲဆောင်ပြောလိုက်ပါတယ်လူတိုင်းသဘောတကူတည်းရှိဖို့မလိုပါဘူးအမုန်းတရားနဲ့ကွဲပြားမှုတွေရှောက်ပြောနေသူတွေကိုကျွန်တော်ရဲ့လူအတိုင်းဝန်းမှာလွှမ်းမိုးခွင့်ပြုလာခဲ့ပါတယ်ဆိုရာကတခုခုသဘောကွဲလွဲတာနဲ့တုံးနဲ့တူရန်သူတွေဖြစ်သွားပြီလို့ယုံလောင်အောင်ဆွဲဆောင်နေသူတွေကရှိနေတယ်လေဟူလက်ဘက်ကတ်ခေါ်HP လို့လူသိများတဲ့နည်းပညာကုမ္ပဏီကြီးကကာလီဖီယိုရီနာအနေနဲ့လဲစစ်တမ်းတွေမှာအိုဟိုင်းယိုအုပ်ချုပ်ရေးမှုဂျွန်ကာဆစ်လိုပဲထောက်ခံမှုတိုးပြီးရနေပါတယ်။ဒါပေမဲ့အရင် Republican Party မှာရေပန်းစားခဲ့တဲ့ Florida ပြည်နယ်အုပ်ချုပ်ရေးမှုဟောင်း Jeb Bush ကတော့တတိယနေရာမှာထောက်ခံမှုနည်းနည်းပဲရထားပါတယ်။တခြား Republican ပြိုင်ဘက်တွေလည်းထောက်ခံမှုရတာနည်းနေပါတယ်။အခုလိုနိုင်ငံသားမဟုတ်သူစီးပွားရေးသမားကြီး Trump ကိုထောက်ခံမှုတိုးနေတာဟာမဲဆန္ဒရှင်တွေအနေနဲ့အစင်လာပုံမှန်သမျိုးကြနိုင်ငံရေးကိုစိတ်ပြတ်နေတာကိုပြလိုက်တာပါ We're going to have so many victories ကျွန်တော်တို့နေအောင်ပွဲတွေအများကြီးစုကူသွားနိုင်မှာပါအခြေအနေတစ်ခုမှာတော့ခင်ဗျားနားရှံသွားတဲ့အထီးတော့ကြားရမှာပါအခုတော့ဟော်ဟော်တိုင်တိုင်းယုံကြည်မှုအပြည့်နဲ့လူအထင်ကြီးအောင်ပြောတတ်တဲ့ Trump ကဩဇာကြီးလာနေပါတယ်ဒါပေမဲ့ Trump ရဲ့ပြိုင်ဘက် Democratic သမ္မတလောင်းဝင်ပြိုင်နေသူ Hillary Clinton ကတော့သူကိုသေးတဲ့အောင်အိုင်အိုဝါပြည်နယ်မဲဆွယ်ပွဲမှာတင်းလာနေကပဲပြောခဲ့ပါတယ်။ Oh, listen, I don't need to tell you anything when I get there. Oh, နားထောင်ကြည့်ပါဦး။ကျမတော်ရှင်တို့ဘာမှပြောပြနေစရာမလိုတော့ဘူး။ကျမသွားတဲ့နေရာတိုင်းမှာငြိမ်းချမ်းမှုတွေပေါ်ထွက်လာစေရမယ်လေ။ဖွံ့ဖြိုးတိုးတက်မှုမိုးတွေရွာချလာမယ်ရှင့်။ခေတ္တကိုရောက်သွားမှာပါ။ဒီဒီမိုကရက်တစ်သမ္မတလောင်းဝင်ပြိုင်သူတွေအနေနဲ့တော့ပထမဆုံးသူတို့စကားစစ်ထိုးပွဲကိုအောက်တိုဘာလမှာလုပ်မှာဖြစ်ပါတယ်ခင်ဗျာ။Republican Party ကနေအမေရိကန်သမ္မတရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်မှုကြိုးပမ်းနေတဲ့ကိုယ်စားလှယ်လောင်းတွေရဲ့တနိုင်ငံလုံးကိုတိုက်ရိုက်ထုတ်လွှင့်မဲ့စကားစစ်ထိုးပွဲကိုဒီကနေ့ပုံထုနေ့မှာကယ်လီဖိုးနီးယားပြည်နယ်က Ronald Reagan သမ္မတအစာကြီးတိုင်းမှာကျင်းပဖို့ရှိပါတယ်။ဒ
တဟတနိုင်ငံလုံးကို TV ကနေပြီးတော့ထုတ်လွှင့်မဲ့ဒုတိယအကြိမ်မြောက်စကားစစ်ထိုးပွဲဖြစ်ပြီးတော့ CNN သတင်းဌာနကတိုက်ရိုက်ထုတ်လွှင့်ပြသသွားမှာဖြစ်ပါတယ်။စုစုပေါင်း Republican သမ္မတကိုစလေလောက်17ဦးပါဝင်မှာဖြစ်ပြီးလက်ရှိအများကအာယုံစိုက်တာကိုခံရတဲ့သူကတော့ billionaire တထေးကြီး Donald Trump ဖြစ်ပါတယ်။ View အသင်းတောက်ဂျင်မက်လုံးရဲ့ဒီ Washington DC ကနေပေးပို့တဲ့သတင်းလွှာကိုကိုရဲကောင်ကတင်ပြပေးပါမယ်ရှင်။Republican နေဟာသူတို့ရဲ့ဒုတိယမြောက်စကားစစ်ထိုးပွဲကိုကျင်းပဖို့ပြင်ဆင်နေချိန်မှာဒီဒီချိန်လဲ Donald Trump ဟာလူအများစိတ်ဝင်စားခံရတဲ့သူဖြစ်လာပြန်ပါတယ်။ပြီးခဲ့တဲ့လကပြုလွှတ်ခဲ့တဲ့ပါတီရဲ့ပထမအကြိမ်စကားစစ်ထိုးပွဲတုန်းကလည်း Donald Trump ဟာသူ့ရဲ့အတင့်ရဲတဲ့ဂရီပေးပြောဆိုမှုတွေကြောင့်လူထုအမြင်စစ်တမ်းတွေမှာထိတ်ဆုံးရောက်နေခဲ့ပါတယ်။We will have so much winning if I ကျွန်တော်သာရွေးကောက်ခံရမယ်ဆိုရင်ပြည်သူတွေအတွက်လှုပ်ပေးနိုင်တဲ့အနိုင်ပွဲတွေများလွန်းလို့ခင်ဗျားတို့ပြင်းထောင်သွားမှာပါဒါပေမဲ့ကျွန်တော်ပြောတာကိုယုံပါကျွန်တော်နိုင်လို့ကတော့ခင်ဗျားတို့ဘယ်တော့မှမပြင်းစေရပါဘူး Trump ဟာအခုတစ်ခေါက်စကားစစ်ထိုးပွဲမှာပြိုင်ဘက်တွေရဲ့ဝေဖန်ထိုးနှက်မှုတွေကိုကြုံရဖို့ရှိနေပါတယ်ဒီထဲကတဦးကတော့နိုင်ငံရေးနယ်ပယ်ပြင်ပကလာတဲ့သူဖြစ်ပေမဲ့လူမှုစတန်းတွေမှာရလက်ကောင်းတွေရနေတဲ့ပင်စင်စာအုံနောက်အထုကုခွဲစိတ်ဆရာဝန်ဘင်ကာစင်မဲဖြစ်ပါတယ် If I listen to all the ကျွန်တော်ဘဝတစ်ချောင်းမှာဒါမျိုးမဖြစ်နိုင်ဘူးဒါမျိုးဘယ်သူမှမလုပ်နိုင်ခဲ့ဘူးလို့ပြောခဲ့ကြတယ်လို့နားထောင်ခဲ့မိမယ်ဆိုရင်ကျွန်တော်ခင်ဗျားတို့ကိုဒီကနေ့ဒီစကားပြောခွင့်ရလာမှာမဟုတ်ပါဘူးဒါအပြင်ဒီတစ်ခေါက်ပြုတ်လုတဲ့စကားစစ်ထိုးပွဲမှာပါဝင်လာတဲ့မျက်နှာသစ်တဦးကတော့အရင်စီးပွားရေးလုပ်ငန်းအမှုဆောင်တဦးဖြစ်တဲ့ကာလေးဖီယိုရီနာဖြစ်ပါတယ်။သူကတော့သူ့ထက်ပိုပြီးအတွေ့အကြုံရှိတဲ့ဖလော်ရီဒါပြည်နယ်အုပ်ချုပ်ရေးမှူးဟောင်း Josh Booth ကိုကြော်တက်ပြီးနေရာရလာတာဖြစ်ပါတယ်။ Booth ဟာ Donald Trump ကိုစဉ်ဆက်မပြတ်တိုက်ခိုက်နေခဲ့ပြီးနိုင်ငံရေးစီးပွားရေးနဲ့ပတ်သက်ပြီးတော့လည်းရထားချက်အစ်စ်တွေလုပ်ဖို့လိုနေတယ်လို့ပြောဆိုနေပါတယ်။နိုင်ငံစီးပွားရေးနဲ့ပတ်သက်လို့ကျွန်တော်လှုပ်ပေးမဲ့အစီအစဉ်ကြောင့်နိုင်ငံရဲ့ပုဂ္ဂလိကကဏ္ဍပြန်လည်အားကောင်းလာမယ်။ဒါပြင်အလုတ်ကင်တပ်ပေါင်း19သန်းအထိဖန်တီးပေးနိုင်မှာဖြစ်တယ်။ Donald Trump ရဲ့ပြိုင်ဘက်တွေဟာအခုလာမဲ့စကားစစ်ထိုးပွဲမှာသူ့လိုပဲလူတွေရဲ့အာရုံစိုက်မှုကိုရဖို့မျှော်လင့်နေကြပါဗျ။ဒီထဲကတဦးကတော့ Iran နဲ့ nuclear သဘောကျညရသွားတာကိုဥဆောင်ကန့်ကွက်နေတဲ့တက္ကသပြည်နယ်ကိုစားပြုအမတ် Ted Cruz ဖြစ်ပါတယ်။This Iranian nuclear deal is catastrophic. Iran's nuclear သဘောတူညီချက်ဟာသိက္ခာဒုက္ခရောက်စေပါတယ်။ဒါဟာ American အတွက်အကြီးအမားဆုံးလုံခြုံရေးချိန်ချောက်မှုပါ။ Donald Trump ရဲ့ပြိုင်ဘက်တွေဟာသူ့ကိုထောက်ခံတဲ့သူတွေရဲ့အမုန်းမပွားစေပဲသူ့ကိုထိုးနှက်တိုက်ခိုက်နိုင်မဲ့နည်းလမ်းတွေကိုအသုံးပြုလိုက်မယ်လို့နိုင်ငံရေးလေလာသုံးသပ်သူ Stuart Rothenberg ကပြောပါတယ်။အခုလိုစကားစစ်ထိုးပွဲမျိုးဟာပါတီဝင်သမ္မတလောင်းနေအလေနဲ့မဲဆန္ဒရှင်ပြည်သူတွေနဲ့ထိတွေ့နိုင်မဲ့အခွင့်အလမ်းဖြစ်တယ်လို့ Republican Party ဘက်ကနိုင်ငံရေးသုံးသပ်သူ Scott Faulkner ကပြောပါတယ်။ Hillary Clinton နဲ့သူမရဲ့ Democrat Party ဝင်ပြိုင်ဘက်တွေဟာသူတို့ရဲ့ပထမဆုံးစကားစစ်ထိုးပွဲကိုရှေ့လာမှာကျင်းပမှာဖြစ်ပါတယ်။ VOE မြန်မာပိုင်းရဲ့အထူးအစီအစဉ်ဖြစ်သတင်းဘက်ကစနစ်တင်းကိုရုပ်မြင်သံကြားတင်ဆက်မှုတွေမှာနိုဝင်ဘာရွေးကောက်ပွဲနဲ့ပတ်သက်တဲ့အထူးအစီအစဉ်တွေကိုတင်ဆက်ပေးနေပါတယ်။စက်တင်ဘာလအပိုင်းကစတင်ပြီးတော့လေနေ့စဉ်ရုပ်မြင်သံကြားအစီအစဉ်တွေကိုနိုင်ဝက်စာတိုးမြင့်ပြီးတော့ဒီနေ့ကိုတနားရီကြာဓာတ်ရိုက်ထုတ်ပြန်တင်ဆက်ပေးသွားပါမယ်။ VOE မြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7 Tour ကနေဖမ်းယူကြည့်ရှုနိုင်ပါလိမ့်ရှင်။ဂျာမနီနိုင်ငံကနယ်စပ်တွေကိုထိန်းချုပ်ဖို့ဆုံးဖြတ်လိုက်ပြီးတော့ဥရောပနိုင်ငံအားလုံးကိုပြည်ဝင်ခွင့်ဗီဇာခွင့်ပြုတဲ့ရှန်ဂန်စုံသဘောတူညီမှုကိုဆိုင်းငံ့လိုက်တဲ့အတွက်ကြောင့်တနင်္လာနေ့တုန်းကမှရောက်လာကြတဲ့ဒီရွှေပြောင်းဝင်ရောက်ဒုက္ခတဲ့တထောင်ကျော်အတွက်စိုးရင်စရာတွေဖြစ်ခဲ့ရပါတယ်။အော်စတီးယားနိုင်ငံရဲ့နေဆက်မှာကားတွေကိုရှာဖွေတာ၊နောက်ရထားတွေပေါ်ကခီးတယ်တွေရဲ့အထောက်ထားတွေကိုစစ်ဆေးတာလိုမျိုးကန့်သက်ချက်အစ်စ်တွေကိုလည်းဂျာမနီရဲတွေကစတင်ကျင့်သုံးနေပါပြီ။ဂျာမနီနိုင်ငံမြူနစ်မြို့ကနေဒုက္ခတွေတွေအများဆုံးသွားလေရှိတဲ့အော်စတီးယားနေဆက်ဖိုင်လာဆင်မြို့စီကိုခီးထွက်ခဲ့တဲ့ဒီ VOA သတင်းတောက်လူးဝစ်ရာမီရက်စ်ရဲ့သတင်းပေးပို့ချက်ကိုတော့မန္တနာချန်ကဆက်ပြီးတော့တင်ပြပေးပါမယ်ရှင်။ဂျာမနီဟာဒုက္ခသည်အများစုအတွက်တလကြာခီးရှေကိုအဆုံးသတ်ချင်ကြတဲ့နေရာတစ်ခုပါ။ဒါပေမဲ့လည်းအခုရထားပေါ်မှာဘူဒါပက်စ်မြို့ကနေလိုက်လာသူတွေအတွက်ကတော့ဒီဂျာမန်နယ်စပ်မြို့ကိုသာရောက်နိုင်ကြပါတော့တယ်။ဂျာမန်ရဲတွေကရထားပေါ်ကလူတွေကိုခေါ်သွားပြီးမှတ်ပုံတင်စီးရင်သွင်းဖို့တနေရာမှာစောင့်ခိုင်းထားပါတယ်။သူမျက်နှာကို TV မှာမပါစေချင်တဲ့ Syria ဒုက္ခသည်တအူးကတော့
ယထာဘော်ကဘာလို့စင်ခိုင်းလဲမသိဘူး။ကျမရေးစစ်ဖို့လာရမယ်ပြောပြီးတော့အစားအသောက်တွေပေးတယ်။ပြီးတော့ဘဲမှမသွားကြတော့ဘူး။နောက်နေ့ဘာဖြစ်မလဲဆိုတာလည်းမသိတော့ဘူး။ဘဲကိုသွားနေလဲဆိုတာလည်းမသိတော့ပါဘူးလို့သူကပြောသွားတာပါ။ကန့်သက်ချက်တွေအကောင့်ထဲဖို့ဖို့ဩစတြီးယားနယ်စပ်မှာဂျာမန်ဗဟိုအစိုးရကရဲလုံခြုံရေး800ထက်မနည်းချထားပါတယ်။အကြီးမားဆုံးစိန်ခေါ်မှုကတော့ထောက်ပံ့ပို့ဆောင်ရေးပါလူတွေကိုဘတ်စကားတွေနဲ့စနစ်တကျခေါ်သွားဖို့ဒီညအတွက်အစားအသောက်တွေပေးဖို့လိုပါတယ်ပြီးရင်မှတ်ပုံတင်စည်ရင်သွင်းနိုင်အောင်စီစဉ်ပြီးဂျာမနီနိုင်ငံတွေကဒုက္ခသည်စခန်းတွေစီပို့ရမှာပါလို့ဂျာမန်ရဲတပ်ဖွဲ့ဝင်တို့ကပြောသွားတာပါအခုလိုနိုင်ငံတကာယထားမျိုးမှာလိုက်ပါလာသူတွေရဲ့အထောက်အထားတွေကိုစစ်ဆေးတာမျိုးအခုချိန်ထိတော့ရဲတွေကပုံမှန်မလုပ်သေးပါဘူးဒါပေမဲ့လက်တွေ့ပုံစံတွေကြောင့်ဒုက္ခသည်တွေကြားစိုးရိမ်မှုတွေစိတ်ရှုပ်စရာတွေပိုတိုးလာနေကြတာပါဂျာမနီနဲ့ဆက်ပိတ်လိုက်ပြီလို့တယောက်ကပြောပါတယ်ဒါကြောင့်ယထာနဲ့ဆိုရင်တော့ကျွန်တော်တို့အတွက်ခွင့်တာမှမဟုတ်ဘူးဆိုပြီးဒီကိုလမ်းလျှောက်လာဖို့ဆုံးဖြတ်ခဲ့တာပါမြေတစင်းတွေ့တော့အဝတ်စားတွေချုပ်ပြီးဖြတ်ကူးခဲ့ရတယ်လို့သူကပြောခဲ့တာဖြစ်ပါတယ်ဂျာမန်အာဏာပိုင်တွေကနယ်ဆက်မှာကားတွေကိုရှာဖွေစစ်ဆေးနေတာပါအခုချိန်ထိဒုက္ခသည်တွေအတွက်အဓိကဝင်ပေါက်တစ်ခုလို့ဖြစ်နေတဲ့မြူနစ်မြို့မှာဝင်တော့ဝင်ဖို့မဖြစ်အောင်ရည်ရွယ်ဆောင်ရွက်နေတာလည်းဖြစ်ပါတယ်မြူနစ်မြို့ကမီယထာဘူတာကြီးမှာဆိုရင်ရပိုင်အတွင်းပထမအဆုံးအကြိမ်ဖြစ်ဒုက္ခသည်တွေဝင်လာတာမရှိသလောက်ဖြစ်သွားခဲ့ပါတယ်။ရောင်းလဲလဲဖြစ်နေကြတဲ့စေတနာဝန်ထမ်းကူညီသူတွေလည်းအလှူခံဆိုင်ပုတ်တွေကိုတခြားရွှေ့ဖို့စီစဉ်နေကြရပါတယ်။ဂျာမနီနဲ့တခြားဥရောပနိုင်ငံတွေမှာမူဝါဒတွေမြ мян ဆန်ဆန်ပြောင်းလဲလာတာနဲ့အမျှဒုက္ခသည်တွေနဲ့ရွှေပြောင်းချေချသူတွေကြားဖမ်းဆီးပြီးနေရက်ပြန်ပို့ခံရမှောင်စိုးရိမ်မှုတွေလည်းကြီးထွားလာနေတာပါ။မြူနစ်မြို့ဘူတာကြီးကဒုက္ခသည်စခန်းလိုမျိုးနေရာတွေဟာဆိုရင်လည်းအခုခါဒုက္ခသည်တွေမသွားကျင်ကြဆုံးနေရာတွေဖြစ်လာနေကြပါတယ်ရှင်တရုတ်နိုင်ငံမှာဆက်မှုထုတ်လို့ရေးချစင်ပြီးအနှုတ်လက္ခဏာပြနေတဲ့အချက်လက်တွေကိုလုံခဲ့တဲ့သတင်းပတ်ကတွေ့မြင်ခဲ့ရပါတယ်အခုလိုရိုင်းနဲ့နေတဲ့ stock share စီးကွက်တွေချစင်ပြီးစီးပွားရေးအလားအလာသတင်းစိုးတွေထွက်နေပြီမဲ့လည်းတချို့လိလသုံးသက်သူတွေကတော့ပြန်တက်ဖို့အခွင့်အလမ်းတွေကိုမြင်နေရတဲ့အကြောင်းပြောပါတယ် view သတင်းတောက် bill eye ပေးပို့ထားတဲ့သတင်းကိုကိုဝင်းခမ်းမောင်ကတင်ပြပါမယ်ရှင်တရုတ်နိုင်ငံရဲ့စီးပွားရေးအပေါ်ကမ္ဘာကစိုးရိမ်ပူပန်နေမှုဟာမြင့်တက်လာနေပါတယ်။ဒါပေမဲ့အစိုးရရဲ့ခိုင်မာတဲ့မူဝါဒတွေနဲ့ငွေအလုံးရင်းသုံးပြီးဖြည့်ရှင်းမှုတွေကြောင့်နိုင်ငံရဲ့ stock share ဈေးကျဆင်းမှုဟာဖြည်းဖြည်းချင်းရပ်သွားလိမ့်မယ်လို့တချို့ကပြောပါတယ်။ Some of the short term volatility လက်တလုံးမှာတွေ့နေရတဲ့ share ဈေးနဲ့ငွေလဲလှယ်နှုန်းမတည်ငြိမ်မှုတွေဟာနောက်ထပ်3လကနေ6လအတွင်းမှာပြန်ကျပါလိမ့်မယ်။လက်ရှိတရုတ်ဝန်ကြီးချုပ်လီကန်ချန်းကတော့စီးပွားရေးဟာစိုးစိုးဝါးဝါးအခြေအနေနဲ့ကြုံစရာအကြောင်းမရှိဘူးလို့ဆိုထားပါဗျ။တစ်ဖက်မှာလည်းတရုတ်နိုင်ငံရဲ့ဒီနှစ်ဖျော်ဖြေရေးဈေးကွက်ကတော့မထင်မှဘဲတိုးတက်နေပါဗျ။ဒါကြောင့်ဝန်ဆောင်မှုပေးတဲ့ကဏ္ဍကစီးပွားရေးကိုကြားကန်ပေးထားသလိုဖြစ်နေပါဗျ။နောက်ပြီးတော့မကြသေးခင်ကဘန်ကောက်ဘုံကွဲမှုလို့လုံခြုံရေးဆိုင်ရာစိုးရိမ်မှုတွေရှိပေမဲ့လည်းတရုတ်ကြီးသွားရေတွက်ကတော့တိုးလာနေစေပဲဖြစ်ပါဗျ။အဘမ်းငါ့မှာဘုံခွဲလာကြအောင်ခီးသွားတွေတန့်သွားမယ်လို့ထင်ခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းကျအဲ့လိုမဟုတ်ပါဘူး။ဒီနှစ်စီးပြပွဲပိတ်ရသွင်းရမှာတရုတ်ခီးသွားအများစုရဲ့နံပါတ်1သွားခဲ့တဲ့နေရာဂျပန်နိုင်ငံမြောက်စီးပြပွဲရည်ရချက်နဲ့လဲကွက်တီလို့ဆိုရမှာပါ။တရုတ်နိုင်ငံရဲ့လက်ရှိခီးသွားသူတွေဟာသူတို့ဆုံးဖြတ်ခွင့်နဲ့သူတို့ဖြစ်နေပါတယ်။ကွန်မြူနတီပါတီအသက်ဆက်နေနိုင်တဲ့အဓိကအကြောင်းရင်းဟာကွန်ပစ္စည်းထုတ်လုပ်နေနိုင်လို့ဖြစ်ပါတယ်။အကယ်၍ဒီကုန်ထုတ်လုပ်မှုသာရပ်သွားမယ်ဆိုရင်အခုဥရောပမှာအပြေရှားမရဖြစ်နေတဲ့ရွှေပြောင်းမှုအရေးကိစ္စဟာဘာမှမဟုတ်လို့ဖြစ်သွားပါလိမ့်မယ်။တရုတ်ရဲ့စီးပွားရေးကျဆင်းတာနဲ့လူတွေတန်းရာနဲ့ချီပြီးတော့နိုင်ငံကိုဆွန့်ခွာပါလိမ့်မယ်။အဲ့ဒီအခါကျမှတစ်ကမ္ဘာလုံးအတွက်ပြဿနာအဆင်မှန်ဖြစ်လာပါလိမ့်မယ်။ Community Party ကတော့ဖြစ်လာနိုင်ခြေရှိတဲ့အခြေအနေတွေကိုကြိုတင်သတိထားမိတဲ့အတွက်ပြန်လည်နလန်ထူနိုင်ရေးနီလန်အစ်တွေကိုရှိန်ဟုန်ပြင်းပြင်းနဲ့လှုပ်ဆောင်နေပါတယ်။ဒါပေမဲ့လို့ဒီအစ်စ်တွေရာရိုင်းနဲ့နေတဲ့ Stock Share ဈေးကွက်တွေကတရုတ်အစိုးရရဲ့ကမ္ဘာအကြီးအမားဆုံးစီးပွားရေးတရက်ပေါ်မှာကျွမ်းကျင်စွာကင်တွယ်နိုင်စွမ်းကိုထိခိုက်ပြီးတော့မှပဲရောက်လာနိုင်တော့မှာဖြစ်ပါတယ်။ဗြိတိန်နိုင်ငံမှာဘောလုံးရာသီစတင်နေပါပြီ။ကမ္ဘာတဝန်းကဘောလုံးပရိသတ်တွေကလည်းပရီးမီယာလိဂ်ကသူတို့ကြိုက်တဲ့အသင်းတွေကိုအားပေးနေကြပါတယ်။အခုဆိုရင်ဘောလုံးပွဲတွေကိုကွင်းမှာကြည့်ရဖို့အတွက်ဗြိတိန်နိုင်ငံကိုလာတဲ့သူတွေကလည်းအရင်ကထက်ပိုပြီးတော့များလာနေတာပါ။ဘောလုံးပရိသတ်တွေကကွင်းမာလာကြည့်ကြတာတွေနောက်ကိုကြိုက်တဲ့အသင်းရဲ့ဝစ်စုံတွေအမတ်တရားပစ္စည်းတွေကိုဝယ်ယူအားပေးနေကြတာကြောင့်ဗြိတိန်နိုင်ငံရဲ့စီးပွားရေးကလည်းကောင်းလာနေပါတယ်ဒီကြောင့် AP သတင်းဆောင်မတော်ဘုတ်ကိုအခြေခံပြီးကိုရနိုင်ကတင်ပြပါအောင်မယ်ရှင်ဘောလုံးသမားတွေကွင်းထဲဝင်တဲ့နေရာကနေဘောလုံးကွင်းထဲကိုဝင်ရတာဟာပရိသတ်တိုင်းရဲ့အိမ်မက်လို့ဆိုရမှာပါ Some of these visiting supporters fantastic atmosphere the Italians the Germans especially ဗြိတိန်တဝန်းကဘောလုံးကွင်းထဲမှာဒီလိုလာတဲ့ကမ္ဘာလက်ခီးသွားဟာတနေ့တနေ့ရာနဲ့ချီရှိပါတယ်မန်ချက်စတာယူနိုက်တက်ရဲ့ Old Trafford ကွင်းအပြင်မှာရှိနေတဲ့ပရိသတ်တွေကတော့
It's the unbelievable. It's the tradition. ယုံနိုင်လောက်အောင်ပါပဲ. It's the things. ဘောလုံးပွဲတွေကိုဗြိတိန်နိုင်ငံသားတွေကလူကြီးကြတယ်ဆိုတာကိုတွေ့ရပါတယ် Football. Since young I've been a really big fan of Manchester United. Manchester United အသင်းကိုအားပေးခဲ့တာပါ. ကျွန်တော်အခန်းထဲမှာ poster အကြီးကြီးရှိပါတယ်. ဒါကြောင့်ဒီကိုလာဖို့ကကျွန်တော် image တွေကတခုပါ. English football is like really ဘောလုံးပွဲကအကောင်းဆုံးပွဲပါ. ဒါကြောင့်လည်းဆိုတော့တကယ်ကောင်းတဲ့အသင်းတွေရှိပြီးတော့အဲ့ဒီအသင်းတွေကလည်းအများအားထိတ်ကပါ.ဗြိတိန်ဘောလုံးပွဲတွေကဘလောက်တောင်ဆွဲဆောင်တယ်လဲဆိုတော့မနစ်ကဆိုရင်ဗြိတိန်ကိုလာတဲ့ကဘာလက်ခီးသွား၈သိန်းဘောလုံးပွဲကိုသွားကြည့်ခဲ့ပြီးတော့ဘောလုံးကွင်းမှာစုစုပေါင်းအမေရိကန်ဒေါ်လာ၁ဘီလီယံကျော်တောင်သုံးခဲ့တယ်လို့လေးလာတွေ့ရှိမှုတစ်ခုကဆိုပါတယ် Visit Britain ကထုတ်ပြန်လိုက်တဲ့စာရင်းအရကမ္ဘာလဲခီးသွား၄၀ရာခိုင်နှုန်းကဘောလုံးပွဲသွားကြည့်ကြပြီး Britain ကိုလာရတဲ့အဓိကအကြောင်းကလည်းအားကစားကြည့်ဖို့ဖြစ်တယ်လို့ပြောပါတယ် Manchester United ရဲ့ Old Trafford ကွင်းနဲ့ Arsenal ရဲ့ Emirates ကွင်းတွေဟာကမ္ဘာလဲခီးသွားတွေသွားအကြည့်ချင်းဆုံးကွင်းတွေဖြစ်ပြီးတော့ခီးသွားတွေလာကြတာဟာအခေါက်၃သိန်း၉၀၀တောင်ရှိပါတယ်David Pearson ဟာ Manchester မှာရှိတဲ့မြူသားဘောလုံးပြတိုက်ရဲ့ဒုတိယ Fantastic. I'm here at the museum on those days when you're getting fans from Madrid, Dortmund, Damamho, တချမ်းပိတ်တဲ့လာကြတဲ့နေ့ဆိုဒီပြတိုက်မှာအကြီးအကျယ်ပဲပြတိုက်အပြင်ဘက်မှာဆိုလဲစုပြီး coffee တောက်ကြပြတိုက်ထဲမှာကြတော့လဲအင်္ဂလိပ်ဘောလုံးလောကအကြောင်းနေပြီးတော့နိုင်ငံတကာဘောလုံးလောကအကြောင်းနေပြောကြဆိုကြနဲ့အဆုံပါပဲ Manchester United, Man City နဲ့ Liverpool အသင်းတွေရှိတဲ့အင်္ဂလန်အနောက်မြောက်ပိုင်းကိုလာတဲ့နိုင်ငံသားဧည့်သည်၁၀ယောက်မှာတယောက်ကဘောလုံးပွဲကြည့်ပါတယ်ဘောလုံးပွဲကိုအများဆုံးလာကြည့်တဲ့နိုင်ငံတွေကတော့ Ireland, Norway နဲ့ Sweden တို့ဖြစ်ပြီးတော့ Ireland က 13,000, Norway က 9,300 နဲ့ Sweden က 5,800 ပါ။ဒါပေမဲ့နောက်ပိုင်းကျရင်ဒီထက်ပိုဝေးတဲ့နိုင်ငံတွေကပရိသတ်တွေလာကြည့်ဖို့မှန်းထားတယ်လို့ Visit Britain အဖွဲ့က Patricia Reitz ကဆိုပါတယ်။ Football continues to be a global. ကမ္ဘာတဝန်းကလူတွေ Britain ကိုလာအောင်လို့ဘောလုံးကဆွဲဆောင်ထားနိုင်စေဖြစ်ပါတယ်။ပြီးတော့တရုတ်နဲ့မလေးရှားလိုမျိုးဈေးကွက်အစ်စ်တွေထွက်ပေါ်လာနေတာကိုကျွန်တော်တို့တွေ့နေရပြီးတော့အဲ့ဒီဈေးကွက်ရဲ့ကမ္ဘာလှည့်ခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်မှုကလည်းဘောလုံးကိုစားခဲ့တဲ့ Britain မှာဘောလုံးပွဲလာကြည့်ခင်ကြတဲ့သူတွေကြောင့်ဆိုတာကိုတွေ့ရပါတယ်။တချို့ခီးသွားလုပ်ငန်းတွေကတော့ဘောလုံးကွင်းတွေကိုလိုက်ပြတဲ့ခီးစဉ်တွေမှာပါဝင်ပြီးတော့နာမည်ကြီး Manchester United ရဲ့ Old Trafford ကွင်းကိုသွားရောက်လည်းပတ်ကြည့်ရှိဖို့အတွက်ဆိုရင်တယောက်ကို Britain Sterling ပေါင်း10ပေါင်ကနေ18ပေါင်အထိပေးရပါမယ်။ Okay. Any questions about the about the change? ဒီနေ့အတွက်သတင်းကျဉ်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ဟန်ဂေရီနိုင်ငံအတွင်းမှာတရားမဝင်ဖြတ်တန်းသွားလာကြတဲ့ရွှေပြောင်းဒုက္ခတဲ့အရေးအတွက်ဟာမင်းကအင်္ဂါနေ့ကတိတိတသားရော့ချသွားတဲ့အချိန်မှာပဲဒါစင်နဲ့ချီတဲ့ရွှေပြောင်းဒုက္ခတဲ့ရီဆာဗီယာကိုဖြတ်ပြီးခရိုအေးရှားနိုင်ငံအတွင်းကိုဝင်ရောက်လာကြတဲ့ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာပါတယ်။နိုင်ငံအတွင်းကတရားမဝင်ဖြတ်တန်းသွားလာကြသူတွေကိုအပြစ်ပေးတဲ့ဟန်ဂေရီရဲ့တင်းကျပ်တဲ့ဥပဒေသစ်ကိုစတင်ကျင့်သုံးတဲ့ပထမနေ့ဖြစ်တဲ့မင်းကအင်္ဂါနေ့မှာတရားမဝင်ဖြတ်တန်းသွားလာသူ366ဦးကိုထိန်းသိမ်းခဲ့တယ်လို့ဟန်ဂေရီအစိုးရကဒီကနေ့ပြောပါတယ်။ပြည်ခဲ့တဲ့တနင်္လာနေ့ကတော့ဟန်ဂေရီနိုင်ငံအတွင်းကိုတရားဝင်ဖြတ်တန်းကြတဲ့ရွှေပြောင်းဒုက္ခသည်9380ရှိခဲ့တယ်လို့ရက်တက်ဖွဲ့ကပြောပါရရှင်။ဆီးရီးယားသမ္မတဘက်ရှာလ်အာဆတ်ကဆီးရီးယားပြည်ပခါစတင်ချိန်ကစလို့အနောက်နိုင်ငံတွေဟာစံဖက်သမားတွေကိုထောက်ခံအားပေးခဲ့တယ်လို့ဆိုပြီးသူ့နိုင်ငံတွေကနေပြီးတော့ဥရောပကိုဝင်ရောက်တဲ့ဒုက္ခသည်အလုံးရင်ထွက်ခွာနေတာနဲ့ပတ်သက်လို့အနောက်နိုင်ငံတွေကိုအပြစ်ဖို့ပြောဆိုလိုက်ပါတယ်။ဆီးရီးယားမှာငြင်းငြင်းတဲ့လူလူဆန္ဒပြပွဲတွေပြင်းပြထန်ထန်ချိန်မုန်းခံရပြီးနိုင်ငံရေးအုပ်စုတွေအမျိုးမျိုးကွဲပြည်တွင်းစစ်ပြည်ပကတွေစတင်ခဲ့တဲ့2011ခုနှစ်မတ်လကစလို့ဆီးရီးယားပြည်သူတဝက်လောက်သူတို့ရဲ့အိုးအိမ်တွေကိုစွန့်ခွာထွက်ပြေးနေကြတာဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံမှာလာမယ့်နိုဝင်ဘာလဆန်းမှာပါတီစုံဒီမိုကရေစီရွေးကောက်ပွဲကျင်းပတော့မှာဖြစ်ပေမဲ့ထန်းကျင်ကမှာလာရောက်အလုပ်လုပ်ကိုင်းကြတဲ့မွန်တိုင်းသားတွေအပါအဝင်မြန်မာရွှေ့ပြောင်းအလုပ်သမားတွေအတွက်ကတော့မဲဆန္ဒပေးနိုင်မှုအခက်အခဲရှိနေတယ်လို့အလုပ်သမားရေးလှုပ်ရှားသူတွေကပြောပါတယ်။သက်ဆိုင်ရာရွေးကောက်ပွဲကော်မရှင်တွေကနေပြည်ပနိုင်ငံမှာတရားဝင်အလုပ်လုပ်ကိုင်းသူမြန်မာနိုင်ငံသားတွေအနေနဲ့လှုပ်ထုံးလှုပ်နှီးတဲ့အညီချိုးတင်မဲပေးခွင့်ရှိတယ်လို့ပြောဆိုနေပေမဲ့အလုပ်သမားတွေအနေနဲ့ချိုးတင်မဲပေးနိုင်မဲ့လှုပ်ထုံးလှုပ်နှီးအစဉ်အဆက်ကိုနားမလည်ကြသေးဘူးလို့ဆိုပါတယ်။ရွေးကောက်ပွဲပညာပေးမှုအပိုင်းအားနည်းနေတာကြောင့်မဲပေးနိုင်ရေးအတွက်အခက်တွေ့နေတယ်လို့လုံသမားကြီးလှုပ်ရှားသူတွေကပြောဆိုနေကြတာဖြစ်ပါရဲ့ရှင်။ဒီကနေ့ညနေအတွက် VTV TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VTV TV အစီအစဉ်တွေကိုညနေနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ချုပ်လင်းပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချင်းချင်းထပ်မံချုပ်လင်းပေးပါရစေ။ VTV TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။